ကျွန်တော်စိတ်ထိတ်လိုက်ပြီးအိပ်ပြူသွားတာပါခင်ဗျာ။ကဲ။လာပါဗျာအချိန်မရှိဘူးသွားရအောင်။ဟုတ်ကဲ့ကောင်းပါခင်ဗျာကောင်းပါ။ရတဲ့မကြီးလား။